မင်္ဂလာပါ ERA Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။လာမယ့်လူရသည်အပြောင်းအရွှေ့မှာ United ရဲ့အသုံးပြုသွားမယ်။တောင်ချေကြီးပမာဏနဲ့ပတ်သက်ပြီးဆွေးနွေးတင်ဆက်ပေးသွားခြင်းပါရစေ။ United ကလာမယ့်လူရသည်မှာကစားသမားခေါ်ယူမှုအတွက်ပေါင်တန်းတရာသာအသုံးပြုရမယ်လို့အသင်းကထုတ်ပြန်လာခဲ့ပါရစေ။ Glazer မိသားစုကတော့အသင်းရဲ့ပန်းရှင်အပြောင်းလဲအတွက်စတင်စီစဉ်နေပြီးရှိတ်ကြဆင်းတဲ့ Sergeant Ralph Clito ကလာမယ့်တောက်ကြနေ့မှာတတိယအဆင့်ကလန်မှုကိုနောက်ဆုံးပြုလုပ်သွားမှာဖြစ်ပါရစေ။ပန်းရှင်သေးပြောင်းလဲပြုလုပ်ဖို့ရှိနေပေမယ့်တပတ်မှလည်း United အသင်းဟာ Financial February နဲ့ညီဆုံနေခဲ့ပါရစေ။ဒါကြောင့်အမေအပြောင်းရှိမှာကစားသမားခေါ်ယူမှုအတွက်ပေါင်တန်းတရာအထူးသားအသုံးပြုရမယ်လို့ထုတ်ပြန်ထားခဲ့တာဖြစ်ပါရယ်။ UEFA ကထုတ်ပြန်ထားတဲ့ FFP စီမင်းကတော့အသင်းတစ်သင်းဟာအသင်းလက်ပတ်ငွေရဲ့စုစုပေါင်း80ရာခိုင်နှုန်းကိုသာဒုက္ခလာစာတောင်းချေကြီးအေဂျင့်ကတွေအတွက်ပေးချေအသုံးပြုရမှာဖြစ်ပါရယ်။ထို့အသုံးပြုစီရင်ကိုလည်းနှစ်စဉ်တင်ပြဖို့တတ်မှတ်ထားပါရယ်။ဒါပြင်အသင်းအနေနဲ့အရှုံးပေါ်ခဲ့ပေဆိုရင်လည်းသုံးနှစ်သာကာလအတွင်းမှာစုစုပေါင်းယူရိုတန်း30အထိအရှုံးပြလို့ရနေပါရယ်။ဒါပေမဲ့ကိုဗစ်ရောဂါပိတ်ကျုံတွေ့ခဲ့ရတဲ့အတွက်ထို့အရှုံးပြငွေကိုလက်ရှိမှာယူရိုတန်း60အထိခွင့်ပြုပေးထားပါရယ်။United ကကိုဗစ်ဖြစ်ပွားတဲ့ကာလအတွင်းမှာအသင်းဝင်ကြီးငွေယူနေထားပြီးစီးပွားရေးလုပ်ငန်းတွေကဝင်ငွေတွေလည်းတဖြည်းဖြည်းကျဆင်းထားခဲ့တာကြောင့်ပေါင်23,000အရှုံးပေါ်ခဲ့တယ်လို့2020ခုနှစ်ငွေစီးရင်မှာဖော်ပြထားပါရယ်။ဒါပြင်ပြီးခဲ့တဲ့အပြောင်းအရွှေ့မှာကစားသမားတွေခေါ်ယူတာမြန်မာနဲ့လက်ဆောင်ငွေနဲ့စာကြောက်ချုပ်တာတွေကြောင့်အသင်းရဲ့လက်ပတ်ငွေကလည်းညှင့်တက်လာပြီးကျေကွလို့ FFB စီမံသမတ်ချက်ပမာဏနဲ့နှိကက်လာခဲ့ပါရီ။အကြောင်း United အနေနဲ့လာမယ့်အပြောင်းရှိမှာကစားသမားဖြစ်တင်ဖို့အတွက်တော်တော်လေးခက်ခဲသွားနိုင်ပါရီ။ပေါင်တန်းတရာဆိုတဲ့ပမာဏဟာကစားသမားကခေါ်ယူမယ်ဆိုရင်တော့အများဆုံးတယောက်တာရရှိမှာဖြစ်ပါရီ။အထူးသဖြင့်လက်ရှိခေါ်ယူချင်နေတဲ့ကစားသမားတွေအဖြစ် Hurricane, Osimhen နဲ့ Bellingham စားတဲ့ကစားသမားတွေဆိုရင်ပေါင်တန်းတရာနဲ့တောင်ဝယ်လို့မရတဲ့အနေအထားဖြစ်ပါရီ။အကြောင်းရှိတဲ့သုံးပြနာမည်ငွေပမာဏနဲ့ပတ်သက်လို့နိပြ Eric Ten Hag ကလည်းကျွန်တော်အနေနဲ့ဒီကိစ္စတော့တမန်တဲ့ပုံမှာဘာမှလုပ်ပိုင်ခွင့်မရှိပါဘူး။ဒါပေမဲ့ United ဟာ Premier League နဲ့ Champions League တို့မှာကစားရမယ့်အသင်းဖြစ်ပါတယ်။ဒါကြောင့်ယခုလိုဆုံးဖြတ်ကာလမှာအသင်းနဲ့ထိပ်တန်းကစားသမားတွေလုံလောက်ရှိနေဖို့လိုအပ်ပါတယ်။ထိပ်တန်းကစားသမားခေါ်ယူနိုင်မှုဆိုရင်ငွေကြေးလုံလောက်30ဘူးတော့လိုအပ်မှာပါလို့ပြောကြခဲ့ပါတယ်။ United အနေနဲ့ကတော့ဒီချက်တဲကိုဖြည့်ရှင်ဖို့အတွက်အသင်းကကစားသမားတွေကိုရောင်းချပြီးအသင်းတွေငွေကြေးပြန်လည်ရှာဖွေသွားဖို့ရှိနေပါတယ်။ကစားသမားတွေကိုရောင်းချဖို့အတွက်အစောပိုင်းမှာ၄ရက်၅ရက်တောင်ရောင်းချဖို့စီစဉ်ထားခဲ့ပေမယ့်ယခုတစ်ခါမှာတော့၈ရက်ထိရောင်းထုတ်သွားဖို့ရှိတယ်လို့သိရပါတယ်။သူကစားသမားတွေကတော့မကွာယာ၊ Tim Henderson, Van de Beek, Alex Telles, Eric Bailly, Brandon Williams စားတဲ့ကစားသမား6ယောက်အပြင်ကိုမှ Marcial နဲ့ Lindy Lowe တို့ကိုပါရောင်းထုတ်သွားပဲရှိနေပါတယ်။ဒီကစားသမားတွေရဲ့လက်ရှိဈေးကွက်ပေါက်ကြီးအရာရောင်းချနိုင်မယ်ဆိုရင်စုပေါင်းပေါက်တန်းတရာကျော်အထိကိုငွေပြန်ဖော်နိုင်မှာဖြစ်ပါရယ်။အဲဆိုရင်တော့ United ဟာလာမယ့်နေရာတီမှာပေါက်တန်းနေရာလောက်ထိကိုအသုံးပြုသွားနိုင်မှာပါ။တကယ်လို့သာအသင်းမှရှင်တဲ့အပြောင်းလဲကလာမယ့်နေရာတီအပြောင်းရှိကာလအတွင်းအပြီးသတ်နိုင်ခဲ့မယ်ဆိုရင်တော့အခြေအနေကတပြုတ်ပြောင်းလဲသွားနိုင်ပါရယ်။ဒါပေမဲ့လက်ရှိအခြေအနေတိုင်းသာဆိုရင်လာမယ့်နေရာတီအပြောင်းရှိမှာတန်ဟက်တရာသူအသုံးပြုခွင့်ရမယ့်ငွေနဲ့ဘယ်နေရာမျိုးဖြစ်တင်းမယ်ဘယ်ကစားသမားကိုခေါ်ယူမယ်ဆိုတာစိတ်ဝင်စားဖို့တော့ကောင်းနေပါရယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ချမ်းပြောကြရင်ကျွန်တော်တို့ရဲ့ ERA Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပြီးသားတို့တောင်းဆိုကြပါရယ်ကျေးဇူးတင်ပါရယ်